မဖျားခင်ကောင်းမြတ်ကြောင့်ကိုတက်တဲ့ခံရင်ပါတယ်ကျမအမျိုးကြီးသူတယောက်ဖြစ်ပါတယ်ကျမအမျိုးသားကတော့ယုံကြည်သူခရစ်ယာန်ဖြစ်ပါတယ်ဒီအစားတော့ကတော့ကျမဒီဖျားကောင်းမြတ်ကြောင့်ကိုကျမခွန်းတစ်ပါးမှမသိခဲ့ဘူးပေါ့နော်မသိခဲ့တဲ့အချိန်မှာကျမဒီဖျားလူတွေပြောပြောနေတာပေါ့နော်ဖျားသခင်ကတောင်းရင်တောင်းတဲ့တိုင်းစုတွေရတယ်ရတယ်လို့ပြောတယ်ဒါပေမဲ့ကျမနှလုံးသားတဲ့ဘလို့မှလက်မခံနိုင်ဘူးပေါ့နော်မဖြစ်နိုင်ဘူးလို့ကိုယ်စိတ်နှလုံးသားတဲ့ယုံခံထားတယ်ပေါ့နော်ဒါပေမဲ့ကျမအမျိုးသားဟိုဘောနော်ဒီဖျားကောင်းမြတ်ကြောင်ကိုမျိုးမျိုးပေါ့နော်မြည်ဆန်းကြည့်ပါစိန်ခေါ်ကြည့်ပါဖျားကောင်းမြတ်ကြောင်ကိုကြီးစိန်ခေါ်ကြည့်လို့ရတယ်မြည်ဆန်းကြည့်လို့ရတယ်လို့သူကျမကပြောခဲ့ပါတယ်ဒါပေမဲ့ကျမခက်ခက်တဲတဲကြီးကြီးလေးကျုံလာတဲ့ခါမှာကျမဆူတောင်းကြည့်တယ်ဆူတောင်းကြည့်တယ်ဖျားသခင်ကျမဆူတောင်းသူလို့ပဲဟိုကျမဆူတောင်းကိုဖြေပေးခဲ့တယ်ဒါပေမဲ့ကျမလက်မခံနိုင်ဘူးအဲ့ဒါကိုလေလက်မခံဘူးဆိုတာဒါတိုက်ဆိုင်တာပဲဆိုပြီးတော့ပေါ့နော်တဲတဲကြီးကြီးလေးတို့ကျမလက်မခံခဲ့ဘူးအဲ့လိုလေးနဲ့ကျမပေါ့နော်ကျမကမ္ဘောနဖြတ်တန်းလာတဲ့ခါမှာပေါ့နော်တရက်ကပေါ့နော်ကျမဆောင်းညွှန်းကြီးဖြစ်ပါတယ်လို့အဆောင်းညွှန်းကြီးဖြစ်တဲ့ခါမှာကျမတော့သုံးဘင်းလေးနဲ့လုတ်ကန်ဆတောက်တာဖြစ်ပါတယ်ဒီသုံးဘင်းနဲ့လုတ်ကန်ဆတောက်တဲ့ခါမှာကျမသုံးဘင်းလေးကိုပေါ့နော်အော်ဒါလားခေါ်တာဖြစ်ပါတယ်အဲ့အော်ဒါလားခေါ်တာလည်းအမျိုးသား၃ယောက်ဖြစ်ပါတယ်အဲ့မျိုးသား၃ယောက်ကအော်ဒါလားခေါ်တဲ့အချိန်မှာညာကြီးဖြစ်တယ်သူကအဲ့ဘယ်လင်းတောင်ကိုသွားပြီးတော့ကြောက်ခွဲဆက်ကိုသူကမော်တာသွားဖြုံမှလို့ပြောပါတယ်ဒါမှမဟုတ်ကျမတော့လည်းအချိန်မှာသုံးမလေးနဲ့ခီးတယ်ဆိုရင်တော့အော်ဒါတစ်ခုရဖို့ဆိုတာလည်းမလွယ်ဘူးပေါ့အားနဲ့ကျမတို့ဇနီးမောင်တော့လိုက်သွားတယ်ပေါ့နော်ညာကြီးဘယ်သူမှလည်းပေါ်မပါဘူးအဲ့မျိုးသားသုံးယောက်နဲ့ကျမတို့ဇနီးမောင်ဖြစ်ပါတယ်အဲ့လိုသွားတဲ့ခါမှာပေါ့နော်ပတ်စာကြီးကလေးပါတယ်အဲ့ပတ်စာကြီးထဲမှာလိုင်းစင်ပါတယ်မှတ်ပုံနေပါတယ်ဟိုပတ်စာနေတော့အနေငယ်ပါတယ်ပေါ့နော်အဲ့ဆောင်းနှင်းဆိုတော့ချမ်းတော့ကျမလည်းအိတ်ကလေးနှစ်ဖက်ပါတယ်အိတ်ကလေးဝတ်သွားပြီးကျမလက်နှစ်ဖက်လည်းအဲ့အိတ်ကထဲမှာထည့်ထားတယ်ပတ်စာကြီးလည်းကျမအဲ့ဟိုအဲ့ကထဲမှာပဲထည့်ထားတယ်ပေါ့နော်လက်နှစ်ဖက်လည်းအဲ့ထဲမှာထည့်ထားပြီးကျမတစ်ချိန်လုံးအဲ့လိုလေးသွားခဲ့တယ်ပေါ့နော်မျိုးကြောက်စဲမျိုးထွက်ထီပဲကျမအဲ့ပတ်ဆိုင်ကိုကျမစမ်းတစ်ချိန်လုံးစမ်းခဲ့ကြည့်တယ်ပတ်ဆိုင်ကိုမျိုးထွက်ထီလည်းကျမအဲ့ပတ်ဆိုင်ပါခဲ့ပါတယ်လို့အဲ့မျိုးကြောက်စဲမျိုးဟိုဘက်လည်းရောက်ကောဘယ်လင်းတောင်ချီလည်းရောက်ကောစိတ်ကတအားပဲကြောက်တဲ့စိတ်တွေကလွှမ်းမိုးသွားပေါ့နော်မှောင်မဲပြီးတော့တောင်ချီထဲမှာလည်းဖြစ်တယ်ပြီးကျအမျိုးသားသုံးယောက်နဲ့ဖြစ်တယ်ဆိုတော့ကျတော့အဲ့အချိန်မှာကျမမျိုးသားကျမကိုတောင်ချီလည်းရောက်ကောမချုံမကြီးတတိထားနော်လို့သူကကျမကိုတတိပေးတဲ့ချိန်မှာကျမစိတ်ထဲမှာတအားကြောက်သွားအချိန်မဲကိုယ်စိတ်ထဲမှာလည်းဖျားကိုအားကိုးတတ်တဲ့တတားလည်းကျမမှာမရှိသေးဘူးကိုပဲကိုအားကိုးတယ်ပေါ့နော်ကိုအားကိုးပြီးတအားပဲကြောက်ဘူးကျမကလည်းအချိန်မှာပတ်ဆိုင်ကိုလည်းကျမကလုံးဝစတိမရတော့ပါဘူးအဲ့အချိန်မှာကျမကပေါ့နော်ကိုမျိုးသားကတတိပေးတဲ့ချိန်မှာကျမကဂဲလုံးတွေကိုကျမကလည်းအားကိုးတကြီးနဲ့ကောက်ပြီးတော့ပေါ့နော်ကျမဂဲလုံးတွေကိုကင်ခဲ့ပါတယ်လို့အဲ့အချိန်မဲသူတို့ကလည်းဟိုစက်ပစ္စည်းတစ်ပိုင်ဖြုတ်ပြပြီးကျမကိုသုံးမိမော်တင်လာတဲ့ခါမှာကျမတို့ကြောက်စဲမျိုးဝင်ထွန်းသစရောက်တော့ကျတော့လဖေးတောက်ကြမယ်ဆိုပြီးကျမတို့သုံးမိမော်ဆင်းကြတာပေါ့နော်သုံးမိမော်ဆင်းတဲ့ခါမှာအာနဲ့ကျမမျိုးသားနေပြီးတော့မချုံမဟမျိုးမရောက်လို့ရှိရင်မောင်းနှံကြီးပေးရမှာတခါတည်းညီအပ္ပဆန် ATN ပြီးပဆန်ထုတ်လိုက်တော့ဆိုပြီးတော့သူကကျမကိုပြောတဲ့ချိန်ကျမစိတ်တယ်မတစ်ချိန်လုံးသတိမရကြောက်စိတ်တည်းလွှမ်းမှုပြီးအပ္ပဆန်ကိုကျမလုံးဝသတိမရခဲ့ဘူးအဲ့ပဆန်ကိုအချင်းချာကျမအိတ်ကထဲမှာဆွမ်းလိုက်တဲ့ချိန်ကပေါ့နော်ပဆန်ကလုံးဝမပါတော့အဲ့ချိန်မှာအဲကုတူကျမပဆန်မပါတော့ဘူးဆိုကျမတအားပဲကြောက်ပြီးတော့သူ့ကိုပြောတဲ့ချိန်မှာသူကလည်းတအားတွေစိတ်ဆိုးပြီးတော့ပေါ့နော်သွားပြီးငါဒီပဆန်ကြီးသားမတွေ့ခဲ့လို့ရှိရင်ပေါ့နော်တခုခုတရားဖြစ်တော့မှငါပဆန်ငါမပုံနေနဲ့ငါဒုက္ခရောက်ပြီးလို့သူလည်းတစ်ချိန်လုံးကျမကိုပြစ်တင်ခဲ့တယ်ပေါ့နော်အဲ့လိုမျိုးပြန်လာတယ်ပြန်လာတော့ကျမတို့ညာကြီးလည်းနှစ်အောင်ထမင်းမစားနိုင်ဘူးပေါ့နော်အဲ့စိတ်နဲ့တအားပဲကြီးဆိုးပြီးတော့သူကတော့ယုံကြည်သူတယောက်ဆိုတော့သူကတော့စကြတဲ့ဟိုဖះကိုအာကိုလာတက်တာဆိုတော့ဖះကိုအာကိုမှာပေါ့ကျမကတော့အချိန်မှာဖះကိုအာမကိုတက်သေးလို့မသိဘူးကျမစိတ်ထဲမှာငိုချင်တာပဲသိတယ်ငိုလာတာပဲသိတယ်အဲ့လိုမျိုးလို့သူကလည်းမနခင်မိုးလင်းတော့လေသူကအဲ့လိုမျိုးပေါ့နော်ထမင်းမစားဘဲနဲ့စောကြီးသူထွက်သွားစောကြီးထွက်သွားတဲ့အချိန်မှာကျမအချိန်မှာသွားပြီးဖះကိုမှတ်ရလိုက်တာကိုကျမကကျမကပြောခဲ့တယ်ပေါ့မချုံမဖះကိုစိန်ခေါ်လို့ရတယ်မြည်ဆန်းကြည့်လို့ရတယ်အသေးကြီးလေးတကူညီဖះကိုမြည်ဆန်းကြည့်လို့ရတယ်ပြောတဲ့စကားကိုကျမမှတ်ရပြီတော့ပေါ့နော်ကျမအချိန်မှကျန်းသားကိုလည်းပထမဦးချင်းကျမကောက်ကင်ပြီးတယ်ပေါ့နော်ကျန်းသားကိုကျမလက်ကြားထဲမှာညပ်ပြီးပေါက်ပိတ်ပြီးတစ်ချိန်လုံးတမနခင်လုံးကျမမဇူးနဲ့မှစကားမပြောပဲနော်ဖះသခင်ရဲ့ရှင်မှာကျမမြေးတွေပေါက်ကြာပြီးကျမဆူတောင်းခဲ့တယ်ပေါ့နော်ဖះသခင်တမိခုပေါ့နော်ခက်ခဲတွေဒုက္ခတွေရောက်နေပါတယ်ဒီပတ်ဆိုင်လေးကြပြောက်သွားပါတယ်ဖះသခင်ခုတမိရဲ့ခင်မုန်းလည်းကြောက်ဆဲသွားပါပြီပြန်လာတဲ့ခါမှာတမိယောက်ျားနဲ့တူဖះခင်သက်ရှင်နေမှုတော့ဖျားဆိုရင်ပေါ့နော်တည်င်းကောင်းတမိယောက်ျားနဲ့တူတည်င်းကောင်းပါလာဗျာစီပတ်ဆိုင်လည်းတွေ့ရတဲ့ဆိုတဲ့တည်င်းကောင်းနဲ့တမိချားဗျာစီဖျားလာတက်တင်ဟိုပေါ့နော်အသက်ရှင်နေဖျားဆိုရင်တမိဒီဖြူပေးပါလို့ကျမပေါ့နော်မျက်ရည်ပေါက်ကြီးကျပြီကျမဆူတောင်းတဲ့ခါမှာပေါ့နော်ခါတိုင်းဆိုရင်သူကခီးစဲဆွဲတဲ့ခါမှာပေါ့နော်17နာရီ12နာရီအဲ့လိုမှရောက်တယ်ပေါ့နော်ကုံချဘာနာချအဲ့နေကျသူကစောကြီး10နာရီထိုးလာကြည့်သူကပြန်ရောက်လာတာအသုံးမင်းသာကြားလို့ဆိုကျမလည်းပေါကူးဖုန်းတဲ့ချိန်မှာသူလည်းအားရဝန်သားနဲ့အိမ်ဝမ်းတော့ပြေးလာပြီမချူမာရင်ကပဆိုင်တွေးပြီးပြားလို့သူပြောတဲ့ချိန်မှာကျမစိတ်ထဲမှာလေတအားဝင်သားသွားပြီတော့နော်ခန္ဓာကိုယ်တစ်ခုလုံးလည်းမြောက်တော့ပါဆိုကျမခံစားရတယ်ပေါ့နော်အော်ဘုရားသခင်တကယ်တက်နိုင်မလားဆိုကျမတော့အဲ့တော့တကယ်လည်းမျက်ရည်လည်းကြာတယ်ဝန်းလဲလဲမိတယ်ပေါ့နော်ဘုရားသခင်တကယ်တက်ရှင်နေမှုတော့ဘုရားပါလားဆိုတော့ပေါ့နော်အဲ့ချိန်ကစားပြီးကျမဘုရားကိုပေါ့နော်တကယ်ကိုးကွယ်ခဲ့တယ်စိတ်နှလုံးသားနဲ့လည်းတကယ်ပါလဲနေပေါ့နော်ကျမလက်ခံခဲ့ပါတယ်လို့အဲ့လိုမျိုးဖြစ်တဲ့ချိန်ကပေါ့နော်
ไอ้กูบอกภาษาไอ้ก็อย่าได้ขามาเลยจม้าบ่เนาะพยาธิขึ้นชื่อลูฤาษีพยาเจ้ามาเลยจม้าตัดติขามาเลยตัดติขันได้ขามาเลยจม้าเมียบอกจิจ้าบิจม้าตัดติขามาเลยพยาธิขึ้นตะเกก้าวเมียบาล่ะสุบิ่ดบ่เนาะจม้าพยาธิขึ้นถ้ามาเอาละอัจฉิมาฉิมนต์ตัดละดาဖြစ်ပါတယ်လို့ပြန်ပြီးจม้าဟိုกบ้าอู้จันเนี่ยมาจม้าหมอจันน่ะฤาษีผัดไล่ได้ขามาบาวะတွေ့เลยสุรบ่เนาะพยาธิขึ้นอ่ะ ဘလို့ကျမရှင်ထိုးလိုက်တာပေါ့နော်ဘလို့ဝါပြီးရှင်ထိုးလိုက်တာလဲဆိုတော့ကျွန်မဖျားသခင်ကဒီကဘာမြေလောကဟိုတောတောင်ရှင်မြေတွေမရှိကြတဲ့အာနေပြီးမှာစကြတဲ့ရှိလာတာဆိုလဲကျမဒီကဘာဦးကျန်ထဲမှာဖတ်တဲ့ခါမှာကျမနှလုံးသားထဲမှာတကယ်ယုံကြည်လက်ခံပါတယ်လို့ဘာဖြစ်လို့အဲ့လိုမျိုးယုံကြည်လက်ခံတာလဲဆိုလို့ရှင်တချို့မသိတဲ့လူမယုံကြည်သေးတဲ့လူကပေါ့နော်ကျမဟိုဒီကမလေးကပေါ့နော်လွယ်လွ
ပါတယ်ဒါပေမဲ့အခုကျတော့ကိုကဖရာသမီးဖြစ်လာတဲ့ချိန်ခါမှာဒီကျန်းတော့ဖတ်လာတဲ့ခါမှာကျမဒီလိုမဟုတ်ဘူးဒီဖရာသခင်ကဒါဖရာဖောင်တာဒီလိုဖြစ်လာတယ်ဆိုတော့ကျမနှလုံးသားရဲ့ယုံကြည်လက္ခဏာပါတယ်လို့ဖရာသခင်ကိုကျမလိုပဲပေါ့နော်ကျမလည်းမယုံကြည်သူတယောက်ကနေပြီးမှဒီတသရှင်နမှုတို့ဖရာကိုပြောင်းပြီးကိုးကွယ်လာတာဆိုတော့ပေါ့နော်မယုံကြည်တဲ့လူတွေလည်းကျမလိုပဲပေါ့နော်ဒီ
Sa, Piazza Kingo, Yonji Lakambi Robono, Conolona Balliana, Yonji Lakambi Misan Dijava, Dutchinamu Piazza Gay, Pibi Valley Mail, Jamaba, let me look at the Canapi Barre.